arahato dhamma sambuddhata namo tassa bhagavato arahato dhamma sambuddhata namo tassa bhagavato arahato dhamma sambuddhata tini tandara lo 2565 ku ne Kosa degli tong tong yang, si se tong tong ne. Dipore la video, se tong ye. Krene de tong de se ne kune. Februari na, alamai di ne se si. Alamai di ne kong. Tene na di nya. Yang kone di na di, degung nyone, nyala kone main chapa lo ma si de jirna ong ye jau nai dwe တရားလိုအထောက်ကြတဲ့ပုဂ္ဂိုလ်များအလုံးစုဒီနေ့ညဦးဇင်းတို့ဗာမြားပြောကြခြင်းလေဆိုရင်ဓမ္မပဒပါဠိဝတ်မှာဘုရားရှင်ဟောတာတဲ့ကာရဏဘတ် ဒီထဲမှာပါတဲ့ချက်ကလေးမျိုးကြည့်ပြီးတော့ကိုယ့်ကိုယ်ကိုသုံးသပ်ဖို့ပါကိုယ်ဟာလူစင်းလားလူချမ်းသာလားပေါ့တင်လူစင်းလားသို့မဟုတ်လူချမ်းသာလားတူတော်ဘုရားမှာဇာတိတစ်ခုတော့ချိန်ထားတယ်စိတ်ရဲ့ကြည်ကြုံမှန်သမျှလူစင်းစိတ်ရဲ့အရှင်သခင်မှန်သမျှလူချမ်းသာလား တို့စိတ်ရဲ့ကြည်ကြုံစိတ်ကတွေးကြရီလျှောက်ခိုင်းစိတ်ခိုင်းနေတိုင်းလျှောက်လို့လူစင်းရဖြစ်သွားဖြစ်စိတ်ရဲ့ကြည်ကြုံစိတ်ရဲ့အရှင်သခင်မှန်သမျှလူချမ်းသာအာစိတ်ကတွေးကြရခိုင်းပြန်မယ်အာတွေးကြရမလို့ဖြစ်အောင်ကိုယ့်ကိုယ်ကိုတတ်နိုင်တယ်ဗျကိုထိနေတော့ကိုထိနေစိတ်ကိုထိနေဒီလိုထိနေတူပါထိနိုင်တဲ့လူပေါ့လူချမ်းသာမထိနိုင်တဲ့လူကတော့စင်းရတဲ့တတ်တပါဝါ ဒီမှာတော့ဘေပိဒံနဲ့ဆင်းရဲချမ်းသာတိုင်းတည်းဆိုရင်သူတော်ကောင်းဥစ္စာခုနှစ်ပြားနဲ့တိုင်းတာပါဗျာ။ဒီဟာလေးကိုဘုရားရှင်ဟောတာတဲ့ဓမ္မကရာလေးနဲ့အတူတူဒီလိုဟောကြတာညာနာထောင်ကြအောင်နော်။ကရဏဘတ် 66 စရံတိပါလာဒုံမီတံအမိတ္တိနေဝအတ္တနာကရုဏာပါဘဂဂံကမယံဟောတိကတုကပ္ပလံယံကမအခြင်းမကောင်းမှုကံတိယံဟောတိကတုကပ္ပလံနောက်ဆုံးပိတ်ကယံတရားယံအခြင်းမကောင်းမှုကံတိယံကမအခြင်းမကောင်းမှုကံတိကတုကပ္ပလံထက်စွာသောအကျိုးရှိသည်ဝါခတ်ဆက်ပြင်းရှာသောအကျိုးရှိသည် ဟောဒီဖြစ်ဤတံကံတံပါပကံကံမထုမကောင်းမှုကံကိုကရွန်တာပြုကုန်လျက်ထက်စွာသောအကျိုးရှိတဲ့အကျိုးပေးထက်တဲ့ခေါင်းဆက်ပြင်းရှာတဲ့အကျိုးတွေကိုပြီးစေတယ်မကောင်းမှုတောင်ပြုတယ်တဲ့ဘသူတရားပြုလဲဆိုရင်စရံတိပါဠိတုံမီတံအစမှန်ပါဘာလာမိုင်မဲတွေကိုတော့သူတို့သည် တုံမီရာပညာမရှိကုန်သောဘာလာမဲတွေကုန်သောသူတို့သည်အတ္တနာမိမိသည်မိမိရဲ့အာမိတ္တိနေဝယံသူဖြစ်၍ဖြစ်တကယ်သူစရံတိလက်လေကြကုန်၏လက်ပတ်သွားလာကြကုန်၏အတိပယခန်းဆက်ခြင်းရှာတဲ့မကောင်းတဲ့အကုသိုလ်ကံကိုပြုတယ်တဲ့အဲ့လိုပြုတဲ့သူဟာ အသိပညာမရှိတဲ့သူတွေပြုတယ်မိုင်မဲတွေဝေတဲ့သူတွေပြုတယ်ပြုပြီးတော့အမိတ်တေနေဝအတ္တနာမိမိဟာမိမိရဲ့ယံသူကြီးဖြစ်ပြီးတော့စရံတိကျင့်တယ်တော်ကြောက်စရာကောင်းတယ်တကယ်ဆိုရင်ကိုယ့်ကကိုယ့်ရဲ့မိတ်ဆွေဖြစ်ရကိုမိသားစုကလည်းကိုယ့်ရဲ့မိတ်ဆွေဖြစ်ရကိုပြုတဲ့ကံကလည်းကိုယ့်ရဲ့မိတ်ဆွေဖြစ်ရဟုတ်တော့ကိုပြုတဲ့ကံကကိုယ့်ရဲ့ယံသူကြီးဖြစ်ပြီးတော့
ကိုဟာကိုရဲ့မိစေမုံမဲနဲ့ကိုရာကိုဟာကိုရဲ့ရံသူကြီးဖြစ်ပြီးတော့စရဏိဝါဒန္တရာတော့ရှောင်ပြင်းနေတဲ့အကျိုးပေးတယ်။အကိုဟာကိုရဲ့မိစေဖြစ်စေကိုဟာကိုရဲ့ရံသူဖြစ်စေဘယ်သူမဆိုကိုဟာကိုရဲ့မိစေဖြစ်ချင်တာမိစေဖြစ်ချင်ပြီးတော့ကိုမူရာတွေ့ကြရလေလောက်တယ်နှုတ်မူရာတွေ့ကြရပြောတယ်စိတ်မူရာတွေ့ကြရကြည်စည်မိတယ်ဆိုလို့ရှိရင်ကိုဟာကိုရဲ့မိစေမဟုတ်တော့ကိုဟာကိုရဲ့ရှံပြန်ပြန်ဖြစ်စရဏိဘာလံဒုံမေတာအမိတ်တိနေဝအတနာကရဏံဘာဘဂကမယံဟောတိကတုကဖလံဘေကဝေပရိသနေဝချက်တချက်တမိတော်ယံကမအခြင်းမကောင်းမှုကံတိကတုကဗလံထက်စွာသောအကျိုးရှိသည်ဝါခါစပြင်းစွာသောအကျိုးစီရှိသည်ဟောတိဖြစ်ပါ၏တံပမကံကမ္မတောမကောင်းမှုကံကိုကရဏံပြုကုန်လျက်ဒုံမေတံပညာမရှိကုန်သောဘာလာပိုင်းမဲ့တွေ့ကုန်သောသူတို့သည်အတနာမိမိသည်မိမိရဲ့အမိတ်တည်းနေဝယံသူဖြစ်၍ဖြစ်တကယ်သောစရတိပြင်လေကုန်၏ဝါနှင့်လေသွာလာကုန်၏ဒီတရားကာလလေးနဲ့ဆောင်ရမောဟောပြဘဝတော်စရဏိဘာလဒုံမေတ္တာဤမံဓမ္မတိတရစရဏိဘာလဒုံမေတ္တာဆောင်ခြင်းတော်တရားကာလတိတရတော်ကိုတတ္တံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်စေတဝန်ဤစေတော်အကြောင်းတော်၌ဝိဟရတော်တရေသုံးတော်မူလျက်ဒီတကတော့စေတဝန်ဒီမဟုတ်တော့ပါဇက်ကတော်များများစေတဝန်ဒီပဲရဒီတကဘုရားရှင်ဟောတာဝေလူဝတိဝေလူဝအကြောင်းပါဠိတော်အတိုင်းအတ္တကရာမှာရှိတဲ့အတိုင်းပြန်စီရမယ်ဆိုရင်တော့စရဏိဘာလံဒုံမေတ္တာတိဣမံဓမ္မဒေသနံတထဝေလူဝတိဝိဟရတောသုဘဗုဒ္ဓိကုဋ္ဌံအာရဘကတိတိစရဏိဘာလံဒုံမေတ္တာသံယေသောတရားကားတေသနတော်ကိုတတ္တံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဝေလူဝနေဝေလူဝအကြောင်းတော်၌ဝေရတောတရင်တော်နေတိုင်းတော်မူစဉ်သုဘဗုဒ္ဓိကုဋ္ဌေသုဘဗုဒ္ဓဒုနုကအာရဘအကြောင်းပြု၏ကတိတိဟောတော်မူ၏ဒီတရားကာလဘုသူအကြောင်းပြု၏ဟောတာလဲဆိုရင်သုဘဗုဒ္ဓနာမယသုဘဗုဒ္ဓကုဋ္ဌိဆိုတာနူးနေသုဘဗုဒ္ဓလို့ဆိုတဲ့လူလူကြီးကိုအကြောင်းပြု၏ဟောတာတဲ့တို့ဘုရားရှင်သာသနာမှာတို့အဖွဲ့ကြီးကြားဟောတာသုဘဗုဒ္ဓသုဘဗုဒ္ဓလူလူကြီးဆိုတာသူတယောက်ကပြောတဲ့သုဘဗုဒ္ဓလူလူကံသုဘဗုဒ္ဓဆိုတာသူကြားဘူးသိတယ်လေ။ကြားဘူးလား။ဘုရားနဲ့ညွှန်တော်တယ်။ဟမ်ဘယ်ရတော်ရရဲ့ရတော်ရရဲ့အဖေလေးဆူယူစရာလည်းတော်တယ်။ရတော်ရရဲ့ဒီဘက်ကအဖေလေးရတော်ပြရရောက်ပါငယ်တော်တော့သုဘဗုဒ္ဓသောဘဗုဒ္ဓတို့ဒေဝတ္တတို့သောဘဗုဒ္ဓဝေးတာသားတယောက်တပည့်တယောက်သောဘဗုဒ္ဓရဲ့မေတ္တမာယာရဲ့ပြီးတော့ကုလမီယာမောင်နှမအရင်တို့ဘုရားရှင်အဖေဖြစ်တဲ့သောရဏမီယာမေတ္တမာယာဘုမီဘုရားကြီးဖြစ်ကောက်ယူတယ်တော့ကောက်တယ်ပြီးတော့ကုလမီယာမီဘုရားငယ်ဖြစ်တော့ကောက်တယ်မေတ္တမာယာဝေးတော့ဘုသူ့ဝေးနေဆိုတော့တို့ဘုရားလုံးသောဘဗုဒ္ဓတိတ်တတ်မင်းသားဝေးပြိရတော်ကောမီယဘုမွေးလဲဆိုတော့နန္ဒမင်းသားနဲ့သံဗရဉာဏ်ကိုဝေးရူပနာနာကိုခေါ်တယ်သုဘဗုဒ္ဓသုဘဗုဒ္ဓရဲ့ဘုမွေးတယ်ဆိုတော့ဒီဝရနဲ့ရသော်ရရားကိုဝေးဒီဝရနဲ့ရသော်ရရားကိုဘုနမအကြီးတာကဝေမျိုးတွေဆိုတော့ကိုယ့်ရဲ့အမျိုးတစ်ပါးတခြားသူမြောက်အောင်ဆိုပြီးတော့အမျိုးချင်းချင်းပြန်ပြီးတော့အမျိုးဆောင်းလျှောက်တဲ့အပြင်နဲ့ဆိုပြီးတော့အမျိုးချင်းချင်းပြန်ပြီးတော့ပြည်စားကြတယ်ဒီဘရကသူ့ရဲ့နှမဖြစ်တဲ့ရသော်ရရန်ရသော်ရရန်ငင်နာမယဗတ္ထကင်္စနာဗတ္ထကင်္စနာရွှေအစင်းလိုဝါဝင်းပြီးတော့အလွန်ချုံမောလာပါတဲ့သူမလို့ဗတ္ထကင်္စနာလို့ပြီးရသော်ရရန်ကနောက်မှအချွေရန်တွေကပေါ်လို့ရသော်ရရန်လို့ရသော်ရရန်ဆိုရင်အချွေရန်ပေါ်တဲ့သူလို့အဓိပ္ပာယ်ရသူ့ရဲ့ငင်နာမယဗတ္ထကင်္စနာလာလိတာတုတ်တန်တဲ့ပြီးတော့တခါကပြောဘူးအဲ့ဒီလာလိတာတုတ်တုတ်ဘုရား
ကမွေးတာကျတော်ရရနေတိဗရဏသုရဏမိယမွေးတာသုရဏမိယသာယဟောမေရောမယနဲ့မွေးတာတို့ဖရာတော်ပေါ့တိတ္တတော်သုရဏမိယမိရုတော်ကလူမိနဲ့မွေးတာအန္တမင်းသားရဲ့တဏမင်းသားနဲ့ကြီးတော်အန္တနာတူကြီးတော်အန္တနာသုရဏမိယရဲ့ဤတွေရှိတယ်တောတောရဏလိုတက္ကောတနာလိုဒေါတောရဏလိုပါဠိတန်လိုမိတာလိုအဲ့ဒီတောတောရဏမိရဲ့ရည်ရတာပြီးတော့အနန္ဒာဘုရားရှင်နဲ့ဆိုရင်ဤကိုဝင်ခွဲပေါ့ပြီးတော့အနန္ဒာနန္ဒာမင်းသားဆိုတာတတ်တယ်ဟုတ်ပြီးခါတကပြောပါတယ်ဘုရားမင်္ဂလာဆောင်မှာမင်္ဂလာဆုံးခြင်းဘုရားပြန်ပြီးတော့အဘိဓိယဤစဉ်သုံးပြန်တာရဲ့မင်္ဂလာဆောင်တာရဲ့နောက်အမှန်နန်းအပ်တဲ့ပွဲစသည်လုပ်တာမင်္ဂလာလေးတို့များတဲ့အဲ့မင်္ဂလာလုပ်တဲ့ပွဲဘုရားပြန်ဘုရားအကြွလာပြီတော့သူကြီးနန္ဒမင်းသားကိုခေါ်ချပါတယ်တပည့်ကြီးပြေးပြီးတော့နန္ဒမင်းသားကလည်းကလည်းနဲ့ပါသွားနန္ဒမင်းသားကြောင်းလိုက်မလားဆိုတာရပါတယ်ဘုရားဆိုပါချဘုရားရှင်အနာရှိတာရှင်မြတ်ဘာလိုလဲဘုရားဘာလိုလဲဘုရားဆရာဘုရားရှင်သူ့တပည့်ကြီးပြေးတာအောက်ရောက်ရင်တော့စွန့်စားပြီးတော့နန္ဒတော်ရဲ့အောက်ရောက်ရင်တော့တပည့်ကြီးပြန်တောင်းပါပဲဆရာဘုရားရှင်တပည့်ကြီးပြောရင်ကြီးတော့ရှင်မြတ်ဘာလို့လဲပြန်ပြောဒီတပည့်ကြီးယူထားတာဘုရားရှင်ကပြန်ကြွတော့မယ်ဆိုပြန်ကြွတော့သူ့မှာတပည့်ကြီးထမ်းတယ်ဩနန်းတော်အောက်ရောက်ရောက်အိမ်အောက်ရောက်တပည့်ပြန်ယူမှာပဲပေါ့ဘုရားရှင်လက်တော်နေတော့ဩခလန်းလန်းကြရင်တော့တပည့်ကလေးပြန်ယူမှာပဲပေါ့ဘုရားရှင်လက်တော်နာမင်းသားကြောက်လိုက်ပါစားရပါတယ်ဘုရားဘုရားမင်္ဂလာဆောင်နေတယ်ဥပမာသရပရကလေးကြီးကတေချာသပင်ပြားထုံးပြီးတော့ပြင်းစင်ပြီးတော့မင်းသမီးကတက်ထပ်ဖို့ပြင်းစင်နေတော့ဟိုမှာအနာရှိတဲ့ချွေရံကြီးကမင်းသမီးတဲ့ဟိုမှာနန္ဒမင်းသားကိုတရုတ်သားလောင်းဘုရားသူ့ကြီးကိုခေါ်ချပါဘူးကြီးတဲ့ဆိုအတင်းနောက်ကသပင်ဖျိုးပြင်းနေနောက်ကနေလိုက်လှမ်းပြီးတော့မောင်းတော်ကြီးဆိုတာဟောတစ်ချက်လေးကြီးသပင်ကလေးထမ်းထမ်းမြန်မြန်ပြန်လာခဲ့ပါတော့တဲ့တက်တာလေးလုံးပြတချို့ဓမ္မယုံကြီးတချို့ဘုရားနေမှာအိပ်ပုံကြီးဆဲဆဲနန္ဒမင်းသားကတပည့်ကလေးထမ်းတယ်။ဟိုတယောက်ကအမျိုးသမီးဖြစ်တဲ့သနောက်ကလေးကညာတက်တာလေးလမ်းလှုပ်ပြီးတော့မောင်တော်ကြီးမြန်မြန်ပြန်လာခဲ့ပါတော့ဟောတစ်ချက်လေးကြီးပြီးတော့အဲ့ဒါနောက်ဆုံးကြည့်ခြင်းပဲနောက်မကြည့်ရတော့ဘူးနောက်လည်းအချစ်တစ်ချက်စေသားယုံကြီးညဉ့်မြန်ဝန်ရှိဖို့ချွတ်ဆိုတော့နောက်လည်းအချစ်တစ်ချက်စေသားယုံပဲနောက်သူဘာမှလှုပ်ရှားလို့ဘုရားအကြောင်းခေါ်ချမင်းကြောင်းလိုက်မလားဆိုတာလည်းမင်းဘုရားရပါတယ်ပါချဘုရားတော်ပြမင်္ဂလာဆောင်နေကတ်လိုက်ကျောင်းရတော့ညီတော်နန္ဒမင်းဖုန်းကြီးစီမလားဘုရားဆိုတော့မကြီးရပါဘုရားဘုရားမင်္ဂလာဆောင်တယ်အဖုန်းကြီးစီပြည်တယ်ညကျတော့ဘယ်တရားအထုတ်လို့မရဘူးပရိလဲစိတ်လို့မရဘူးညမင်းပြန်လာခဲ့ပါညမင်းပြန်လာခဲ့ပါပဲသူဆိုရင်တပါတော့အဲ့အဲ့ဒီနန္ဒမင်းလားမင်းတို့ကလည်းဝေးဝေးတာနန္ဒမင်းသားကိုညီတော်နန္ဒမင်းတူတူဒီမှာသုဘဗုဒ္ဓဒီမှာရှိတဲ့သုဘဗုဒ္ဓလူလူကြီးဘုရားရှင်ရဲ့ပါတော်ရောက်ခမရောက်ကတိနော်ရေတော်ရရဲ့အပြည့်စုံရေတော်တယ်နဲ့ဘုရားလောင်းနေရဇနီးမောင်မင်းကျင်းရဆိုတော့အကွင်းအော်အကြောင်းဆောင်းဝဲပြီးတယ်ဘုရားတော်ရဲ့ကျင်းရတော့ဆိုသောဝေမူကြည်တ။သောဝေကြည့်ပြီးတော့မှဘုရားလုံးရဲ့ကျင်ရတော်မသိဘူးလား။ရောတော်ရရားလေး။အဲ့ကျင်ရတော်မျိုးကိုပဲနဲ့ဘုရားလုံးဘုရားရဲ့မိမပဲ။ဘုရားမိမဆိုမိမလို့ပြီးတာမျိုးကျင်ရတော်လေးပါလေ။လာပြီးတော့ဘလို့လို့လာသိ။ဘုရားရဲ့ဟုတ်တော့တော့။ဘုရားမိမဆိုမိမလို့ပြီးတာမျိုးပဲနဲ့ဘုရားကျင်ရတော်ဘလို့လို့လာသိ။သိမလဲ။ကလေးဆိုတော့အသုံးလုံးလို့မသိတာ။ဘုရားလောင်းရဲ့ကျင်ရတော့ဆိုလို့သူမသိဘူးဘုရားမိမဆိုမိမပြောတာပြောတာမဟုတ်ဘူးကျင်ရတော့ဆိုလို့သူများဘယ်လိုလဲသိဘူးအဲ့ဒီရတ္တရာရဲ့ဒီဗရတ်သူ့ရဲ့အဖြစ်ဖြစ်တဲ့သုဘဗုဒ္ဓသူကလည်းဘယင်ပဲသူလည်းမြင်မြူပြီးတော့တည်သွားမြင်မြူပြီးမြင်မြူခံသူသားဒီဗရတ်လည်းမြင်မြူတာဒါပေမဲ့ဒီဗရတ်တော့ဣသေကဗုဒ္ဓဖြစ်တာနောက်ပိုင်းကျရင်အထိတ်တရဆိုတာဣသေကဗုဒ္ဓဖြစ်တာအခုသုဘဗုဒ္ဓကုဋ္ဌိဆိုတာလူလူကြီးဒီသုဘဗုဒ္ဓဗမာနေတာလည်းဆိုင်
ရာဇဂျုံမာနေတာဒါကြောင့်စာထဲမှာစရတိပါလာဒုံမေတာနိအိမံဓမ္မတေတရစရတိပါလာဒုံမေတာစောင့်ကြည့်တဲ့တရားကားတေတရာတို့ကိုတတ္တမြတ်စွာဘုရားရှင်ကရောမြတ်ကြီးသည်ရာဇဂိရာဇဂျုံပြည်၌ဝေလုံးနေဝေလုံးအကြောင်းတော်၌ဝိဟရတော်တရင်တော်နေတဲ့တော်မူစဉ်သုဗ္ဗဗုဒ္ဓိကုတ်ထင်သုဗ္ဗဗုဒ္ဓဆိုတဲ့လူလူကွန်အာရဘအကြောင်းပြုကတိသည်ဟောတော်မူ၏သုဗ္ဗဗုဒ္ဓရဲ့ဝတ္ထုနဲ့ပတ်သက်လို့ဥဒ္ဒံပါဠိတော်မှာလည်းပါတယ်တဲ့သုဗ္ဗဗုဒ္ဓဆိုတဲ့လူလူတယောက်ရှိတယ်သူကတနေ့တော့အခါမှာအစာအာဟာရရသိပြီးတော့လူလူကြီးဆိုတော့ခန္ဓာကိုယ်ကလည်းလူနေတယ်အဝတ်စားတွေကလည်းပြည့်ပြည့်စုံစုံမရှိဘူးစားတော့ကလည်းမရှိတော့လိုက်ပြီးတော့တောင်းစားလဲ့လဲပြီးတော့ဟိုမှာလိုက်တောင်းစားဒီမှာလိုက်တောင်းစားနဲ့ပြိတ္တလေးပဲရှိတဲ့နေရာလိုက်လိုက်ပြီးတော့ဒီတောင်းစားလေသုဘဘုရားလူလာတနေ့တော့မြတ်စွာဘုရားတရားဟောတာဒီမို့လို့လူပြိတ္တများစွာစူယုံပြီးတော့နေတာအဲ့တော့သုဘဘုရားလူလူရဲ့ဒီနေထောင်းကိုမြင်တော့ဟာဒီနေရာမှာလူစုလူဝေးတွေအများကြီးဖြစ်နေတယ်အလူရှိတာလားမင်္ဂလာဆောင်ရှိတယ်လားဆွမ်းကျင်ရှိတယ်လားအရှင်ပြုရံကန်စားတဲ့တစုံတရာလူရှိတယ်လားမသိဘူးဒီနေရာတော့ရင်တော့စားဝယ်တော့ဝယ်တစ်ခုခုရမှာပဲဆိုပြီးတော့သမင်းတော့ပေါ့လေစားစရာတော့စရာတော့အောင်ဆိုပြီးတော့သူကသွားတယ်သွားရင်တည်းနားရောက်တဲ့အခါမှာကြည့်လိုက်တယ်အဲ့ဒီလူစုကြီးကအခြားသောလူစုကြီးမဟုတ်ဘဲနဲ့ဘုရားရှင်ဆုံးခံကြွနေတာနဲ့ဂျုံလို့ဘုရားရှင်တရားကိုနားဖို့အတွက်စောင့်ဆိုင်ပြီးတော့စူဝေးနေတဲ့လူတွေဖြစ်နေတယ်အဲ့လိုဖြစ်နေတော့ဩမထူးတော့ပါဘူးတဲ့ငါလည်းဒီလိုဂျုံနေတာနဲ့ဒီလိုဘောရမဗုဒ္ဓဗန္တရားတွေဟောမယ်မသိဘူးတဲ့ငါဘောရမဗုဒ္ဓဟောတဲ့တရားကိုမှတ်မိအောင်နားအောင်ပဲစိတ်ထဲမှာအကြံကြီးဖြစ်တယ်လူနေတဲ့သူဆိုတော့လေတကယ်မင်းပရိသတ်တွေလူပရိသတ်တွေတထည်တကျယ်တွေအများကြီးရှိတဲ့နေရာတွေကချင်းကဲရုပ်တွေဒီကြတဲ့တော့လည်းတောင်းစားတယ်လို့တရားတော်ခဏန်းလန်းကနေတော့တရားနာနေတယ်တဲ့ဘုရားရှင်ဟောတာမြတ်စွာဘုရားရှင်ကိုရောပြည့်တိအတရားဟောနေတယ်။ကျုပ်တဲ့ကျုပ်တဲ့သတ္တဝါတွေကကရုဏာရှိရှင်ဉာဏ်တော်နဲ့ဝိပန်ကြည့်ရှုပြီးတော့အဲ့လိုကြည့်လိုက်တဲ့အခါမှာတဲ့ပရိသတ်ရဲ့အဆုံးချမ်းမှာရက်နေတယ်။ပရိသတ်ရဲ့အဆုံးချမ်းချင်းကပ်ပြီးတော့ရောက်နေတယ်။အဲ့ဒီသုဘဗုဒ္ဓလူကိုဘုရားရှင်မြင်တယ်တဲ့။ဘုရားရှင်မြင်တော့သူ့ကိုရည်ညွှန်းပြီးတော့တရားဟောရင်သူတရားထုတ်တရားပြန်ရမှာပဲဆိုပြီးတော့ဘုရားရှင်အမှဒါနကထာသီလကရာတက္ကကရာမကကရာစသည်ဖြင့်ဒီတရားတွေဟောတယ်အဲ့ဒီတရားရဲ့အဆုံးမှာတခါလေသုဘဘုရားလူတွေမှာသောတော်ပန်ဖြစ်တယ်။လာတော့တရားနာအောင်လာတာမဟုတ်ဘူးနော်။ဓမင်းတောင်းဆောင်လာ။တရားကျင့်အမှတရားဟောတာတရားနာလိုက်တာ။တခါလေသောတော်ပန်ဖြစ်တယ်။သောတော်ပန်ဖြစ်တော့သူတရားသိသွားပြီ၊တရားမြင်သွားပြီ။သူတရားတို့ပြည့်ပြည့်ရသွားပြီဆိုတော့ဝမ်းမြောက်ဝမ်းသာနေတာ။တရားရှင်ကိုရှောက်ချင်တယ်။သူ့ရဲ့တရားအဆင့်ဘယ်လောက်ရှိပြီဆိုတော့တရားရှင်ကိုရှောက်ချင်တယ်။ရှောက်ကျင်တော့ပြိတ္တတရားအများကြီးဆိုတော့လူပြိတ္တနတ်ပြိတ္တမင်းပြိတ္တအများကြီးရှိတာပေါ့လေအများကြီးကြားထဲမှာသူ့လိုတောင်းစားတဲ့သူတယောက်ကတော့ပြီးချင်းကန်ပါလေမဝင်မရဲဖြစ်တော့သူမသွားဘူးမသွားဘဲနဲ့ဘုရားရှင်ရန်အကြောင်းပြန်တော့ဘုရားရှင်အကြောင်းနောက်ကိုလိုက်ပြီးတော့ပို့ကြတဲ့ပြိတ္တတွေအဲ့ဒီပြိတ္တတွေပြန်လာတဲ့အခါကျတော့ဘုရားရှင်အောင်ရှောက်အောင်ဆိုပြီးတော့ကျောင်းတော်ကိုသူကလိုက်လာသောဘဗုဒ္ဓလူလူကြီးကဘုရားကျောင်းလိုက်အဲ့ဒီအချိန်မှာတဲ့နတ်တို့အစိုးရတဲ့ကြံပင်းကဒီလိုစဉ်းစားတယ်သုံးမဘုရားလူလူဟာတဲ့မြတ်စွာဘုရားသန္တာတော်၌မိမိတည်ရသောဂုံကိုထင်ရှားပြလိုသောအဖြစ်ခင်ယောင်းလျှောက်ထမ်းရခုသွားတယ်တောင်းသူမြင်တယ်တဲ့သုံးမဘုရားလူလူကိုစုံစမ်းဦးမယ်ဟုကြံပြီးတော့တဲ့တရားမင်းရဲ့ကောင်းငင်ကိုရက်ပြီးတော့စကားပြောတယ်တဲ့တရားမင်းအချင်းချင်းရောက်လာချင်းချင်းရောက်လာပြီးတော့သုဘဗုဒ္ဓဘုရားရှင်ကိုသွားရှောက်မယ်အကြောင်းတည်တော့သုဘဗုဒ္ဓကိုစုံစမ်းအောင်မယ်ဆိုပြီးတော့သူကကောင်းကင်ရောက်ပြီးတော့တကောဒီဝရာဇာတရားအတ္တတနည်းတရားမင်းစကားပြောတယ်ဘာပြောလဲဆိုရင်အရန်သုဘဗုဒ္ဓကိုထုတ်ကုတ်တိဤသုဘဗုဒ္ဓလူလူဒီတဲ့အတ္တနောမိမိဘုဒ္ဓသာတတ္ထုတန်တနည်းဘုရားရှင်သာသနာတော်၌ပဋိလတ္တကုဏရအပ်တော်တရားကုန်ကျေးဇူးကိုပဋိကတံထင်စွာကတော်ကောင်ပေါ့ပြုခြင်းကလို့ရှိတယ်ဘုရားရှင်ကသူရတဲ့တရားကိုသွားလျှောက်ခြင်းတော့သင်္ဆောင်ပြုခြင်းတော့ဒါအောင်လို့ရှိတယ်ဆိုတာသူကသိဒီလိုသိပြီးတော့
Nan to Toba Buddha, don't go, we man did not, so then, Idiido, Kandawa, Dwai, Agadi, Kongan, Tito, Yale, Ida, Ido, the Lago, Osa, sorry. The Jami and Kongan, Yale, yes, sir. But listen, Toba Buddha, don't Manota, Daddy, don't Manota, Warako, Handi, Abri, Yandan, Dana, Dami, Toba Buddha, oh, Toba Buddha, Dudu. ပြောလိုက်တာသဘောဘုရားလူလူတွန်းတင်းတယ်မနုဿဒိဋ္ဌိတို့သူစင်းရည်သဘောဘုရားမင်းသူစင်းရည်ကြီးပဲတိတော့ပြောမနုဿဝါဟောတဲ့လက်ပတ်ရဲ့တောင်းရတဲ့တော်သူပဲမင်းဟာလူစင်းရည်တဲ့လက်ပတ်တောင်းရနေတဲ့သူတဲ့အဟံဟာဒီတင်းတင်းအောင်အပရိယတံအဆုံးအပိုင်းချမ်းမရှိတော့တဏံပစ္စည်းဥစ္စာရွှေငွေရနာတွေကိုတတ်တာမီးပေးအံမင်းတို့က မင်းရူစီရဲ့မင်းလက်ပတ်တောင်းစားနေရတဲ့ကောင်းမင်းလူစီရဲ့တဲ့သူမင်းလူလက်ပတ်တောင်းစားနေရတဲ့သူကအဆုံးပိုင်းချမ်းမရှိတဲ့ရွှေငွေတွေပြီးမယ်ဒါပေမဲ့မင်းဒီလိုပြောရမယ်ဘယ်လိုပြောရမလဲဆင်းဘုဒ္ဓနာဘုဒ္ဓဓမ္မနာဓမ္မတန်ခေါနာတန်ခေါဘုဒ္ဓမြတ်စွာဘုရားကနာဘုဒ္ဓဘုရားမဟုတ်ဘူးလို့မင်းပြောရမယ်ဓမ္မဘုရားရှင်ဟောတာတဲ့တရားတွေကနာဓမ္မတရားမဟုတ်ဘူးလို့မင်းပြောရမယ
အလံဒီဗုဒ္ဓေနမေင့ဗုဒ္ဓေနဘုရားဖြစ်အလံအလိုမရှိဘူးအကျိုးမရှိဘူးဘုရားကွင့်တာဘာအကျိုးရှိမလဲဘာမှတော့မဝင်ဓမ္မေနဘုရားဖြစ်မေင့အလံအကျိုးမရှိအသုံးဝင်ဘုရားလည်းငါအတွက်အကျိုးမရှိဘူးအသုံးဝင်တရားလည်းငါအတွက်ကလောကတော်အသုံးဝင်အကျိုးမရှိဘူးနော်အလံဒီတန်ကိနမေင့တန်ကိနတန်ကဖြစ်အလံအကျိုးမရှိဘူးအသုံးဝင်ဣတိဤတို့ဝတ္တိဆိုပါတော့တဣတိတို့တရားမင်းကပြောတယ်တရားမင်းကဟဲသုဘဗုဒ္ဓမင်းကလူမောင်လူကမှာအလွန်ဆင်းရဲတဲ့သူဆင်းရဲတဲ့သူဖြစ်တယ်လက်လက်ရှာလက်ပတ်ရှာဝင်ပြီးတော့နှောင့်စားတဲ့သူဖြစ်တယ်အထီးကျန်နေတဲ့သူဖြစ်တယ်ဒါကြောင့်ငါအရင်အတွက်ပိုင်းခြားမရှိတဲ့ပြည်စည်းဥစ္စာယရနာတွေကိုပြီးမယ်မင်းဘုရားကိုဘုရားမဟုတ်ဘူးပြောတရားကိုတရားမဟုတ်ဘူးပြောတန်ခါကိုတန်ခါမဟုတ်ဘူးပြောဘုရားနဲ့ဘုရားဖြင့်ငါ့အတွက်ဘာအကျိုးရှိမှလဲတရားဖြင့်ငါ့အတွက်ဘာအကျိုးရှိမှလဲတန်ခါဖြင့်ငါ့အတွက်ဘာအကျိုးရှိမှလဲမင်းဒီလိုဆိုတဲ့အဲ့ဒါဆိုရင်မင်းတို့ကဆုံးပိုင်းချမ်းမရှိတဲ့ပြည့်စုံဥစ္စာယရနာတွေပြီးမယ်လို့ဒီလိုပြောလိုက်အဲ့လိုပြောလိုက်တော့သုဘဗုဒ္ဓအတိချာစိတ်ကြည့်တယ်တဲ့သူ့ကိုအတိချာစိတ်ကြည့်ပြီးတော့ဘာပြောလဲဆိုတဲ့အထထိုခါနိုင်တဲ့နန်ထိုတရားမင်းကိုတော့ထိုသုဘဗုဒ္ဓလူလူသည်တဲ့အာဟဆိုရဲတဲ့ဘလို့ဆိုလဲဆိုတွန်းတင်ဒီကောဒီအဘယ်သူဖြစ်တယ်တရားမင်းကိုကြည့်တော့မင်းဘယ်သူလဲအဲ့လိုပြောတော့တရားမင်းကအဟံတကောဒီအဟံငါဒီတကောဒီနတ်တို့တင်တဲ့တရားမင်းကြည့်မင်းဘယ်သူလဲလို့ပြောတော့ငါနတ်တို့တင်တဲ့တရားမင်းပဲလို့ဒီလိုဖြေလိုက်တဲ့တရားမင်းအဲ့ဒီကမှသုဘဗုဒ္ဓဘာပြောလဲဆိုအန္တဘာလအာဟိတိကတောမယံတတ္တေကထေတုနယုတ်တုဘောတဲ့မင်းကနတ်တို့တနေတရားမင်းဆိုရင်အန္တဘာလအလုံးမိုင်ပဲတဲ့တရားမင်းပဲမင်းတရားမိုင်ပဲပြောစပြောတရားမင်းမင်းလုံးမိုင်ပဲတရားမိုင်ပဲအာဟိတိကမင်းအရှင်းမရှိတဲ့တရားမင်းပဲတွန်တင်ဒီမယံငါနဲ့တတ္တေတကွာကထေတုံစကားပြောဆိုခြင်းကနယုတ်တာဘောတင့်တယ်လျှောက်ပတ်တဲ့ဘောမရှိဘူးမင်းလိုလူမျိုးကစကားပြောကြည့်ကိုတွန်တင်ဒီမန်ငါကိုဒုက္ခရောတလိတော်သူစင်းရဲမှု၍၎င်းကပနောတဲ့အထီးကျန်မှု၍၎င်းဝတိတိဆိုတယ်အဟံငါတိနတော်တော်နတ်ဒုက္ခရောသူစင်းရဲမဟုတ်ဘူးတဲ့နတ်တလိတော်သူစင်းရဲမဟုတ်ဘူးတဲ့အဟံငါဒီဒုက္ခပတ်တော်ချမ်းသာခြင်းတို့ရောက်၏ဣတိဤသို့မဟာတဏှာများစွာဥစ္စာရှိတဲ့သူဖြစ်၏လို့ဒီလိုဆိုတယ်တဲ့။အဲ့မှာသုဘဗုဒ္ဓလူကဂါထာယူပြီးတော့ပြောတယ်တဲ့။တတ္တဒဏ္ဍိနဒဏ္ဍဣရိဝတ္တဗဒဏ္ဍသုဒ္ဓဒဏ္ဍစသာဂောစပညာဝေတတ္တမံဒဏ္ဍ။တရားမင်းကြီးတဲ့။တက်ကတရားမင်းတတ္တဒဏ္ဏကံကံယုကိုယုံကြည်တဲ့တရားတရားရှိတဲ့သူ။နောက်ပြိစုံမှန်လောကတမရဏလောကကိုယုံကြည်တဲ့တရားတရားရှိတဲ့သူ။ကျေးဇူးကုန်တိတတ်တဲ့ယုံကြည်တဲ့တရားတရားရှိတဲ့သူ
အဲ့ဒီသရဏနဲ့ပြည့်စုံသောပုဂ္ဂိုလ်ဒီ၎င်းတိလတဏံကိုကျင့်တိလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီ၎င်းဟိရိတဏံမကောင်းမှုဒုစရိုက်မှရှက်ချင်းဆိုတော့ဟိရိဒီ၎င်းနဲ့ဩတ္တပါတဏံမကောင်းမှုဒုစရိုက်မှထိတ်လန့်ခြင်းကြောက်ခြင်းဆိုတော့ဩတ္တပါဒီ၎င်းနဲ့တုဒ္ဒတဏံဈာနအတော်တော်ကောင်းတို့ဤစကားကိုစီးပူးခြင်းတုဒ္ဒဆိုတဲ့ ဥစ္စာရှိခြင်းဒီ၎င်းစာကောစွမ်းသင်္ကန်းစာသောအရာဝတ္ထုကိုပေးကမ်းစွန့်ခြင်းဆိုတဲ့စာကပြုသောဥစ္စာဒီ၎င်းနဲ့ပညာတဏံပညာတိဟုသောဥစ္စာဒီ၎င်းနဲ့တတ္တမံခုနှစ်ခုမြောက်ဖြစ်သောပညာတဏံပညာတိဟုသောဥစ္စာဒီ၎င်းအဋ္ဌိရှိတယ်တဲ့တတ္တာတဏံတိလတဏံဣတိတဏံဩတ္တပတဏံသုတတဏံစာကတဏံပညာတဏံ ယတအကျဉ်သူဟာဣတိတဏဤဥစ္စာတို့သည်အဋ္ဌိယမိမ္မာသည်ဖြစ်သောပုရိသသဝါယောက်ျားသည်ဖြစ်သောယတအကျဉ်သူဟာဣတိတဏဤဥစ္စာတို့သည်အဋ္ဌိတန်သည်ရှိပါဝေကုန်၏တံသောဥစ္စာရှိတဲ့သူကိုအတဏိတောသူစင်ရမဟုတ်ဟု၍ပန္တိတံပညာရှိသူတော်ကောင်းတို့သည်အာဟုကတိတိဆိုကုန်၏ တသာထံသူတော်ကောင်းဥစ္စာကုလပြားနှင့်ပြည့်စုံသောရောင်ကြံမိမ္မာသည်ဇီဝိတံအသက်ရှိသောအာမောကံအချီးနှီးမဟုတ်အကျိုးရှိသောအသက်ရှင်ကြီးသည်အမောကံအချီးနှီးမဟုတ်အကျိုးရှိသောအသက်ရှင်ကြီးရှိသည်ဟူ၍ပန္တိတံပညာရှိသူတော်ကောင်းတို့သည်အာဟုဆိုကုန်၏ဆိုလိုတာကတော့တရားမင်းနဲ့မင်းကငါ့ကိုဆင်းရဲတယ်လို့ပြောတယ်တဲ့ မင်းကငါ့ကိုထိကျန်တဲ့သူဖြစ်တယ်လို့ပြောတယ်တဲ့မင်းကငါ့ကိုအလွန်စင်းရဲတဲ့အထီးကျန်တဲ့သူပြောတယ်ငါစင်းရဲတဲ့သူမဟုတ်ပင်ပန်းတဲ့သူမဟုတ်ထိကျန်တဲ့သူမဟုတ်ဘူးတဲ့ငါချမ်းသာခြင်းအထုတ်ထိပ်ရောက်နေတဲ့သူတဲ့ပစ္စည်းဥစ္စာကြွယ်သောသူတဲ့ဒီလိုအင်္ဂါရက်ပြည့်စုံတဲ့သူပညာရှိသူတော်ကောင်းတွေကအထီးကျန်တဲ့သူမဟုတ်ဘူးစင်းရဲတဲ့သူမဟုတ်ဘူးလို့ဆိုတယ်တဲ့
အင်္ဂါရက်ကဘာလဲဆိုရင်နံပါတ်1တဏ္ဍာတဏ္ဍယုံကြည်ချက်တဏ္ဍရှိတဲ့သူနံပါတ်2သီလတဏ္ဍကိုယ်ချက်သီလဒီဥတော်ဥစ္စာရှိတဲ့သူနံပါတ်3ဟိတိမကောင်းမွန်နေရှစ်တဲ့ဩတ္တပမကောင်းမွန်ကြောက်တဲ့သူတဏ္ဍသီလဟိတိဩတ္တပနောက်တစ်ခုကသုတအကြံပြင်းရှိတဲ့သူကျန်တာအပ်တဲ့တော်ကောင်းပြီထစီပူပြီးတော့ကျန်တာအပ်တဲ့အကျံပြင်းရှိတဲ့သူစာကဆွန်ရဲ့ပေကံမှုရှိတဲ့သူပညာအတိကျံပညာရှိတဲ့သူတော်ကောင်းဥစ္စာခဏပြားအလုံးသိတဲ့တော်ကောင်းဥစ္စာခဏပြားတဒါယေတီလာယေဣရိယေဥတ္တပယေသုတယေစာကယေပညာအဲ့ဒီခုနှစ်ပါးရှိတဲ့သူဟိုတဲ့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အေတိယဝမိမန္တိပြေသောဂုရိသာသာဝါယောက်ျားမိဖြစ်သောယတအကျင့်တော်ဟာဣတိတဏ္ဍီဥစ္စာတို့ဤအဋ္ဌိရှိပါ၏တန်တုံဥစ္စာဤရှိတဲ့သူကိုအာလည်းအတ္တိထောတိသူစင်ရမဟုတ်ဟု၍ပန္တိတံပညာရှိသူတော်ကောင်းတို့သည်အာဟုဆိုကုန်၏ဒီအင်္ဂါရဲ့6ချက်ရှိတဲ့သူကိုတဲ့ခொနှစ်ချက်ကိုကျောင်းကောင်းဆက်ခொနှစ်ဖြစ်တယ်ဒီအင်္ဂါရဲ့ခொနှစ်ချက်ရှိတဲ့သူကိုလူစင်ရမဟုတ်ဟုလို့ပညာရှိသူတော်ကောင်းကြီးကပြောတယ်တဲ့အာမောကံတတ္တစီမိတယ်ဒီအင်္ဂါခုနှစ်ချက်နဲ့ပြည့်စုံတဲ့ယောက်ျားမိန်းမကိုလည်းတဲ့သူ့ရဲ့အသက်ရှင်ခြင်းအချင်းချင်းမဟုတ်သောအသက်ရှင်ခြင်းအကျိုးရှိသောအသက်ရှင်ခြင်းလို့ပညာရှိတော်ကောင်းတွေဆိုတယ်ဒီအင်္ဂါရဲ့မရှိတဲ့သူကိုတဲ့အကျိုးမဲ့တဲ့အသက်ရှင်ခြင်းမဲ့တဲ့မောဃပုရိသအချင်းချင်းယောက်ျားမောဃအဋ္ဌိအချင်းချင်းမိန်းမလို့ပညာရှိတော်ကောင်းတွေဒီလိုဆိုတယ်လူတယောက်ကဘလို့ပဲဆင်းရဲနေနေဘလို့ပဲချွတ်တဲ့နေနေဘလို့ပုံစံကြီးပဲဖြစ်နေပါစေတရားဆိုတဲ့ယုံကြည်ချက်ရှိတယ်တိလာရှိတယ်ဣတိဩတ္တပသုတ္တဇာကပညာဒီအင်္ဂါ9ချက်ရှိတဲ့သူချမ်းသာတချို့တွေသိပြီးတော့ချမ်းသာတယ်ပြည့်စုံတယ်သူကချုံမောလှပတယ်ဘိုးပြည့်စုံတယ်ဆိုကြပါစို့ဘာတရားမှမရှိဘူးအဲ့ဒါတရားမရှိယုံကြည်ချက်မရှိဘူးကိုကိုကိုယုံကြည်ရမယ်ကံကံရဲ့အကျိုးယုံကြည်ရမယ်စသည်ပေါ့လေညာရှိတော်ကောင်းတဲ့ယုံကြည်စုကိုယုံကြည်ရမယ်မိဘဆရာသမားတွေရဲ့ယုံကြည်စုယုံကြည်ရမယ်အဲ့ဒီတရားမရှိဘူးဆိုရင်ဘလောက်ချမ်းသာချမ်းသာဘလောက်ချောချောဘလို့ပုံစံကြီးပဲဖြစ်နေဖြစ်စေဘလို့ပဲပြည့်စုံနေလို့အဲ့ဒီကလူစည်းရဲ့အဲ့ဒါကိုယ့်ကိုယ်ကိုလူဆန်းသာလားလူစည်းရဲ့လားပြန်သုံးသပ်ကြည့်ယုံကြည်ချက်တရားရှိတာလူချမ်းသာယုံကြည်ချက်တရားမရှိဘူးလူစည်းရဲ့တချို့ကြီးကြီးက
ကိုယ်ငါလည်းငါကြီးတယ်စုံတယ်ပြည့်စုံစွာထိုက်တော့အစဉ်ပြည့်တဲ့မိဘတွေရဲ့ဌာမတရားတွေပညာသင်ခွင့်တွေရတယ်အလုံးလုံးပိုင်ခွင့်တွေရတယ်ဒီလိုလုံးပိုင်ခွင့်ရှိပါမြင့်တယ်ဒီလိုငါရည်တည်တဲ့ပြည့်စုံပါမြင့်တယ်ပညာမသိဘူးအလုံးမလုပ်ဘူးဘာလုံးမှမလုပ်ဘူးအဲ့ဒါဆိုရင်ဒုစီရဲ့ပဲကိုယ်တို့လည်းဒုစီအောင်မလုပ်ဘူးအများတို့လည်းဂျိုးမရှိအောင်မလုပ်ဘူးတရားမရှိဘူးသီလမရှိ
ကိုရင်ငါမဆုံးမကလေးလေးပြောင်းမနေ့ကတော့ကျွန်တော်ပြောတယ်သူ့မှာချိန်ကနေမဆုံးကျွန်တော်ကလေးတစ်ဖက်မပြည့်စုံဒါပေမဲ့ပန်းမီနေဆိုင်တယ်ပန်းမီနေရေလောင်းတယ်ပေါတူးတွေပေါက်တယ်ဝေယဝိဇ္ဇာတွေရှောင်းလုပ်တယ်လုတာဆုံးတယ်အဲ့ဒါလူချမ်းပါပဲတချို့ချိန်ကလည်းငါဆုံးတယ်အကုန်လုံးအစဉ်ပြေတယ်အစဉ်ပြေပါရင်လည်းဘာမှမလုပ်ဘူးအိတ်လိုက်စားလိုက်အိတ်လိုက်စားလိုက်ကို့အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးရှိတာမလုပ်ဘူးကို့အတွက်လည်းအကျိုးရှိတာမလုပ်ဘူးလို့ဆိုတာအဲ့ဒါဘောဂပုရိသအချင်းကြီးရောက်ပြန်တယ်ဘောဂပုရိသအချင်းကြီးမိမ့်မှန်ဘုရားရှင်ရဟန်းတော်တွေကိုအဲ့လိုတဏ္ဍသီလဟိတိဩတ္တပသုဒ္ဓဆံဃပညာဒါရီညီအောင်တဲ့တဲ့ညာနေခိုင်းတယ်ဥပဒကဥပဒကမှာမျိုးသမီးမျိုးသားနေတဲ့ဒါရီညီအောင်တဲ့ညာနေခိုင်းတယ်မညီလို့ရှင်ရတာအချင်းကြီးရောက်ပြန်အချင်းကြီးမိမ့်မှန်သူစံနေတဲ့ဒီမှာဆိုရင်ဆရာတော်ကြီးဒီခဏခဏဆုံးမှာကိုရင်တို့ဦးစင်းတို့ဘုရားဆရာတော်ပြည့်စုံပြီးတော့ဆုံးမှာလားကိုရင်တို့ဦးစင်းတို့အချင်းကြီးယောက်ျားတွေမဖြစ်စင်နဲ့ဘောဂပုရိသအချင်းကြီးတွေမဖြစ်စင်နဲ့အကျိုးရှိအောင်လုပ်ကြကိုမအွယ်ကောင်းတော့အကြောင်းကျုံကြီးတော့အချင်းကြီးယောက်ျားအချင်းကြီးမိန်းမတွေမဖြစ်စင်ရန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အိတ်လိုက်စားလိုက်အိတ်လိုက်စားလိုက်ဘာလုံးမှမလုပ်ဘူးကို့အတွက်လည်းအကျိုးရှိတာမလုပ်ဘူးအမြတ်အတွက်လည်းအကျိုးရှိတာမလုပ်ဘူးဆိုတာအချင်းကြီးယောက်ျားပဲအချင်းကြီးမိန်းမပဲအချင်းကြီးမဖြစ်စင်နဲ့မောဂန်တာရထပိဏ္ဍံတိုင်းလူပြည်သားတွေရဲ့ဆုံးကအချင်းကြီးစားတာမျိုးဖြစ်စင်နဲ့အကျိုးရှိတာမျိုးအကျိုးရှိစားတာမျိုးဖြစ်ပါစေမိမနဲ့သာသမီဆိုတဲ့သာသမီတွေကမိမရဲ့ထင်းစားတာအကျိုးရှိစားတာမျိုးဖြစ်ပါစေအကျိုးမမဲ့စားတာမျိုးချင်းနီစားလို့ဖြစ်စေဒီလိုဆရာတော်ကြီးနေဆုံးပါဒီနေ့သုံးပါဗုဒ္ဓကုဋ္ဌဝုထုရှုတော့အကျင့်ပြီဆိုရင်တရားရှိတဲ့သူကလူချမ်းသာတီလန်းရှိတဲ့သူလူချမ်းသာဟိတိဩတ္တပရှိတဲ့သူလူချမ်းသာတတ္တဒဏ္ဏတီလဒဏ္ဏဟိတိဩတ္တပယံဒဏ္ဏသုတ္တဒဏ္ဏဇာကဒဏ္ဏပညာဝေတတ္တပံဒဏ္ဏတရားဒီဟုသောဥစ္စာတီလန်းဒီဟုသောဥစ္စာဣတိဝတ္တပါတိဟူသောဥစ္စာသုတ္တစာကပညာသူတော်ကောင်းဥစ္စာခဏပြာသူတော်ကောင်းဥစ္စာဘယ်လောက်တည်းလဲခုနှစ်ခုနော်တတရေတိလရေဣတိရေဝတ္တပရေသုတ္တရေစာကရေပညာတရားဆိုတာယုံကြည်ချက်တိလဆိုတာကိုခြင်းတိလဣတိဆိုတာမကောင်းမှုလောကမှာရှက်တာမကောင်းတဲ့လောကမှာသိရှက်တာဩတ္တပါဆိုတာကြောက်တာထိန်းတာမကောင်းတာလောက်အောင်ဆိုသိကြောက်တာခုနောက်ပင်မဝင်ဉာဏ်တဘာဝတရားကြီးရဲ့ကလေးတွေဖြစ်ကကြောက်လာတာကြီးနော်မကောင်းမှုလောက်အောင်ရှက်မကောင်းမှုလောက်အောင်ကြောက်ဆိုတခါတခါလူပုရုဇဉ်တွေတော်တော်များများမကောင်းမှုလောက်အောင်ကြောက်ပြုံးပြုံးနဲ့ချာမကောင်းမှုကြတယ်လို့ကောင်းမှုလောက်အောင်ရှက်ဘုရားဆရာယူရမှာမဲရှက်ကောင်းမှုလောက်အောင်ကြောက်ရှက်တယ်နော်မကောင်းမှုလို့မကြတော့အချာကွာလောက်ပါချရင်ချတာဘောင်းညင်ဆိုတာလေအပိတဲ့ဘောင်းညင်ပေါ်နေပေါ်တည်တယ်ကြွတ်ကောင်းတာရွတ်တယ်ကောင်းတာဆူတယ်ကောင်းတာလို့အပိတွန့်ရဲပါရှုကြကောင်းတာလို့တိလိုက်ရင်စီမစီကြအောင်ရဟန်းဝင်မစီကြအောင်မင်းကရုံးတက်ကွာလူထုတ်လိုက်ဟဲ့ကောင်းကရုံးဟဲ့ကရုံးမှလို့ပေါ်ကောင်အဲ့ဒီကောင်းတာလို့တာလေသူရှက်အောင်ရှောက်ပြောတယ်အဲ့လူအဲ့ဓမ္မတည်းထိုက်အဲ့လူခေါ်တဲ့သူကတရားကျင့်တရားမပြတ်မပြတ်เจ้าบ่กวนน่ะบ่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 นึกกะเล่มาส่องน่ะคราวอุปสงฆ์ส่องมั้ยแม้นโหลอยู่ส่องเนี่ยขึ้นมาแล้วบ่บ่กว่าเตียสกันต้อนဝင်อยู่มั้ยตู้อ่ะตู้เตียสกันဝင်3แยกဝင်เลยဆိုじゃပါဆိုเตียแล้วตมาริยะอสินเปียเนี่ยตู้ด้วยอยู่ရှိပဲ3แยกลงอสินเปียတော့ก้าวน่ะลงอ่ะဝင်เนี่ยဝင်เนี่ยตู้เลยสายเตียสกันဝင်ปิดเลยဆိုเตียนานปิดเลยกุโซเลยโหลุบดิลงผิดเลยอยู่ရှိသာမန်မနဲ့ဘာမှမပုံစံမထူးလောက်ပါဘူးဒါမျိုးပြောလိုက်မယ်အရင်ကဘာကျင်တော်မောသားကျင်တော်ဖြစ်နေရတဲ့ကြားတဲ့ဒီလိုပြောလိုက်ရင်ဒါအဟိုကမသွားဖြစ်တော့အဲ့ဒါဓမ္မတွေထိုက်ထိုက်ကြောက်ဟုတ်ကောင်းတယ်နော်ဓ
မ္မတည်းထိုက်တယ်ဆိုတာပုံညာတည်းဓမ္မတည်းပုံညာတည်းဆိုတာကောင်းမှုကုသိုလ်ပြုလုပ်မဲ့လူကိုသွားပြီးတော့အတားဆီးလို့ရပုံညာတည်းတကူကင်းတယ်နောက်တကူမရှိတော့စောင်းနေစဉ်ဓမ္မတည်းကြတော့တရားမတရားမမြင်အောင်ညံ့ဖြင်းနေအားတဲ့ဘဝရောက်နေတယ်အမဘူးတောင်းတဲ့တောင်းစသလိုနောက်သလိုတော့ပြောလိုက်တာဒါပေမဲ့ဟိုစိတ်ပါပါပြောရတဲ့စိတ်မပါမဲနဲ့ပြောတာကွာတာပါစိတ်ပါပါဆိုတော့အကျိုးပို့ပြီးတော့ကောင်းခြင်းမကောင်းခြင်းထိအောင်စိတ်မပါမဲနဲ့ဒီလိုပဲတာမန်ပြောလိုက်တာဆိုရင်တော့တိတ်မထိအောင်ဟိဒီမကောင်းမှုလုံးအောင်ရှေ့ရဥတ္တပမကောင်းမှုလုံးအောင်ကြောက်ကိုကလေးတွေကိုမျိုးဆက်တွေကိုနဲ့ပတ်သက်တဲ့သူတွေလည်းမကောင်းဘူးလို့ကမရှက်အောင်မကောင်းဘူးလို့ကမကြောက်ဘူးဘုရားတည်းနဲ့ပြောပြအခုတော့ဒုပ္ပဝိညာဉ်မှာတို့တော်များလူကုသိုလ်စင်တဘာဝမှာသူရဲ့ကိုယ်ကဟုတ်ပါဘူးမကောင်းဘူးလို့ကမရှက်တာကြောက်တာမဖြစ်ဘူးတော့မကောင်းဘူးကြတာတေးချာဘူးရှောက်လုံရဲပြီးတော့ကောင်းဘူးလို့ဖို့ကြတာရှက်တယ်လို့ကြောက်တယ်လို့ဖြစ်တယ်ဖြောင်းပြန်ရင်ဖြစ်တယ်ခစ်ကလည်းဆုတ်ခစ်ကြောက်တာတတတဏံသီလတဏံဣတိတဏံဩတ္တပတဏံနောက်သုတတဏံဇာနာအပ်တဲ့သူတော်ကောင်းတရားစီဘူးခြင်းတဲ့အဲ့ဒါသုတတသူတော်ကောင်းတရားဤတာမေတာမေသူတော်ကောင်းကျင့်စဉ်ဤကျင့်မေအဲ့ဒါသုတတစာကဆိုတာဆင်ခြင်းပြီးကံပညာဆိုတာတော့ပညာပညာပေါ့လေမဲ့ပညာဖို့ပညာချာဒီခုနှစ်ပါးကိုသူတော်ကောင်းစာကပြန်လို့ဆိုတော့သုဘဗုဒ္ဓကိုတူရင်ဒီသူတော်ကောင်းဥစ္စာခုနှစ်ပြားရှိတဲ့သူလူစည်းရဲလို့မခေါ်ဘူးလူချမ်းသာလို့ခေါ်တယ်တဲ့အဲဒီသူတော်ကောင်းဥစ္စာခုနှစ်ပြားမရှိတဲ့သူကလူစည်းရဲချင်းကြီးသူမောဃပုရိသမောဃအဲ့ချင်းအလကားယောက်ျားအလကားမိန်းမသူတော်ကောင်းဥစ္စာခုနှစ်ပြားရှိတော့လူချမ်းသာသူတော်ကောင်းဥစ္စာခုနှစ်ပြားမရှိရင်လူစည်းရဲအတလိထအမောဃတတစီဝိတ္တသူတော်ကောင်းဥစ္စာခုနှစ်ပြားရှိရင်သူစည်းရဲမဟုတ်ဘူးချမ်းသာအချင်းကြီးယောက်ျားမဟုတ်ဘူးတန်ဖိုးရှိတဲ့ယောက်ျားတန်ဖိုးရှိတဲ့မိန်းမဒီတော်ကောင်းဥစ္စာခုနှစ်ပြံမရှိရင်လူစည်းရဲတဲ့လူအချင်းကြီးယောက်ျားဖြစ်တဲ့လူအချင်းကြီးမိန်းမဖြစ်တဲ့လူအဲ့ဒါကုက္ကုကသုံးသက်ကြည့်ပေါ့တချို့တွေခြေငါလက်ငါညီတယ်လုံနိုင်ကန်နေစားနိုင်တောင်းနိုင်ဒီလိုခန္ဓာကိုယ်ဖွံ့ဖြိုးမှုရှိတဲ့ဈာမကြီးအကြောင်းကျညီပါရဲ့လည်းဘာလို့မလို့လောကအတွက်လည်းအကျိုးရှိအောင်မလုပ်ဘူးမိမိအတွက်လည်းအကျိုးရှိအောင်မလုပ်ဘူးဘာမှမလုပ်တဲ့လူအဲ့ဒါဘောဂပုရိသအချင်းကြီးယောက်ျားဘောဂအဲ့ချင်းချင်းကြီးမိန်းမအဲ့ဒါမှလူစည်းရဲစည်းရဲပေမဲ့ခြင်းကလည်းကမကြီးပေမဲ့ခြင်းကလည်းကပြည့်ပြည့်စုံစုံမပါပေမဲ့သူ့မှာတရားရှိတယ်ဒီလရှိတယ်ဒီလိုဥဒ္ဒဘာရှိတယ်သုတ္တဆာကပညာဒါရှိတယ်ဆိုသူကလူချမ်းသာအတို့အဖွဲ့တွေတာလင်းလာပြီးတော့ကိုကလူစည်းရဲလားလူချမ်းသာလားသုံးသပ်ပြီးတော့တရားတရားရှိကိုလူချမ်းသာမရှိလူစင်းတိလကိုကျင်းတိလတက်တဲ့နေရှိလူချမ်းသာမရှိလူစင်းဟိရိမကောင်းဘူးတော့မှရှက်တာဥတ္တပမကောင်းဘူးမှကြောက်အဲ့ဒါရှိလူချမ်းသာမရှိလူစင်းသုတ္တစာကပညာအဲ့ဒါရှိလူချမ်းသာအဲ့ဒါမရှိလူစင်းလူချမ်းသာလားလူချင်းသာလူစင်းလားကိုယ်ကိုတောင်းတဲ့နောက်မောဃပုရိသအချင်းကြီးယောက်ျားအချင်းကြီးမိန်းမဒီတရားရှိအချင်းကြီးယောက်ျားမဟုတ်ဘူး။တရားမရှိအချင်းကြီးယောက်ျားအချင်းကြီးမိန်းမ။သီလဟိရိဩတ္တပသုတ္တစာကပညာ။တရားသီလသုတ္တစာကပညာဟိရိဩတ္တပလို့တော့ဒီလိုဆိုတာ။ဒီမှာတော့ဂါထာရဲ့အစဉ်တိုင်းဆိုတတ္တဒဏ္ဍသီလဒဏ္ဍဟိရိဩတ္တပဒဏ္ဍသုတ္တဒဏ္ဍစာစာကောစာပညာတတ္တမဒဏ္ဍဒီလိုဆို။သောဘဗုဒ္ဓပြောတယ်ဒီအင်္ဂါခုနှစ်ချက်နဲ့ညီတဲ့လူတဲ့လူစည်းရဲလို့မခေါ်ဘူးတဲ့အချင်းကြီးယောက်ျားအချင်းကြီးမိန်းမလို့မခေါ်ဘူးတဲ့ဒီတဏ္ဍာသီလဟိရိဩတ္တပသုတ္တစာကပညာအဲ့ဒါမရှိတဲ့သူကလူစည်းရဲတဲ့အဲ့ဒါမရှိတဲ့သူကအချင်းကြီးယောက်ျားအချင်းကြီးမိန်းမတဲ့ဒီလိုပြောလိုက်အကျွန်ုပ်ဟာတဲ့လူစည်းရဲမဟုတ်ဘူးလူချမ်းသာတဲ့ကျွန်ုပ်ကဒါရီရှိတဲ့တဲ့ကျွန်ုပ်ဟာလူချမ်းသာကြီးပါတဲ့လူစည်းရဲမဟုတ်ပါလူစည်းရဲမဟုတ်ပါဘူးတဲ့ချင်းငါလက်ငါညီပြီးတော့ဘာမှမလုပ်တဲ့သူတဏ္ဍီလသုတ္တဇာကပညာဟိရိဥဒ္ဒပဒါမရှိတဲ့သူကလူစင်းရဲ့အဲ့ဒါမှအချင်းကြီးယောက်ျားအချင်းကြီးမိန်းမတယ်လို့ပြောလိုက်အဲ့လိုပြောပြီးတော့တင်းရဘသူတွေနတ်တို့တနေ့တကြမင်းတကြမင်းအလဲတကြဦးတကြယုတ်တကြစုပ်ပဲဖြစ်မယ်မင်းတို့တကြနဲ့ငါစကားမပြောလို့လူတကြမင်းသူအဲ့လိုလာပြောလို့တကြမင်းကိုပြောပြီးတော့
တို့ရေဆွေရရှင်တော့တရားမင်းအစင်မပြောနဲ့တာမန်နတ်တို့တွေ့တော့ဘွာဝင်းဝင်းနဲ့လာတွေ့တော့ဟာသူနတ်တွေပူဇော်လိုက်ရတာပတ်တက်လိုက်ရတာဘာလို့ပြေးပါဘာလို့ပြေးပါဘာလို့ပြေးပါနေစသည်ပေါ့အဲ့ဒါတို့ရေကကိုမဒီတတရေတီလရေဣရိယဩတ္တပရေတုတရေစာကပညာဒါရရှိနေတယ်ဆိုလို့ရှိရင်ကိုမအင်အားရှိတယ်ဒါမရှိရင်ကိုမအင်အားမရှိဒါရှိနေတော့ကိုပြောရတယ်တော်တော်မှဖြစ်နေတော့ကိုပြောရတယ်တရားမင်းလည်းပြောရတယ်မင်းတရားမရတဲ့အာဟိတိကအရှက်မရှိတဲ့တရားမင်းအတ္တပါဏတရားဟုတ်တရားမိုက်တရားယုတ်မင်းတို့လူမျိုးကတရားမပြောစကားမပြောလို့လေသူကဒီလိုပြောတယ်တရားမင်းဘာဖြစ်လို့သူကအဲ့လိုပြောတာလဲဆိုတော့သူမှတတတဏသီလတဏဟိတိဝတ္တပတဏသုတတဏစံစာကောစံပညာဝိတတမတဒီမှာသူ့မှာသူတော်ကောင်းဥစ္စာခုနှစ်ပြန်ရှိတာသူပြောရည်တယ်သူတော်ဘာလည်းဖြစ်နေတော့ပြောရည်တယ်သူ့မှာတော့မပြောရည်ဘူးတကူဆိုငါ့အမြန်ခိုင်းလိုက်မလားနတ်ခိုင်းလိုက်ပါနတ်ခိုင်းပါဆိုတော့ပြောရည်အာမလို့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 ကိုမအာမမရှိတာသူကအာရှိတော့ပြောရည်တယ်ဘာမင်းလည်းပြောထည့်တယ်ပြီးမင်းတို့တရားမျိုးနဲ့မစကားမပြောလို့လူနဲ့မဆက်ဆံလို့မနှီးနှောလို့လူတဲ့အဲ့လိုပြောပြီးတော့အကြောင်းပြောတာအကြောင်းတော်တာတရားမင်းကနေပြီးတော့တရားဆိုတော့ဉာဏ်တော်ကိုဘုရားလူလူဆိုတော့ဒီတိုင်းတဏှဉ်းသွားမှာပေါ့တရားဆိုတော့ချက်ချင်းတွေ့ဆိုဘုရားစီရောက်ရောက်တော့ဘုရားရှင်ကြောက်ဗန္ဒီဘဂဝန်ဘုလိုကြီးတော်မူသောမြတ်စွာဘုရားသုဘဗုဒ္ဓလူကြီးရှင်ဘုရားရှင်နာတယ်ဗျာတပည့်တော်ကလမ်းနေဆောင်ပြီးတော့ဘုရားကိုဘုရားမဟုတ်ဘူးပြောရှင်ရဲ့ဥစ္စာပစ္စည်းတွေလူတော်ကပြင်းမယ်ဘုရားကိုဘုရားမဟုတ်ဘူးပြောတရားကိုတရားမဟုတ်ဘူးပြောတန်ခါကိုတန်ခါမဟုတ်ဘူးပြောလို့ဒီလိုပြောတာအဲ့ဒါတပည့်တော်အဲ့လိုပြန်ပြောတယ်ဗျာတဲ့တလတိရဟိနိဩတ္တပသူရဇာကပညာတိသူတော်ကောင်းဥစ္စာခုနှစ်ပြန်ရှိတဲ့ယောက်ျားမိန်းမသူစင်းရဲမဟုတ်ဘူးလူချမ်းသာအချင်းကြီးယောက်ျားမဟုတ်ဘူးအချင်းကြီးတန်ဖိုးရှိတဲ့ယောက်ျားတန်ဖိုးရှိတဲ့မိန်းမဆိုဒီလိုပြောတယ်ဖယောင်းမြားမဟုတ်ဘူးမပြောနိုင်ဘူးတရားကိုတရားမဟုတ်ဘူးမပြောနိုင်ဘူးတန်ခေါတန်ခါမဟုတ်ဘူးမပြောနိုင်ဘူးအာလူစင်းရဲမဟုတ်ဘူးလူချမ်းသာဆိုဒီလိုပြောတယ်ဗျာတဲ့အဲ့လိုရောက်တော့မျက်ရှင်ဒါကတော့တရားမင်းနဲ့တခါကဲ့သို့သောတရားမင်းအရာအထောင်အတောင်အသိပင်ဖြစ်တော်လေသုဘဗုဒ္ဓကိုဖျောင်းကိုဖျောင်းမဟုတ်ဟူ၍၎င်းတရားကိုတရားမဟုတ်ဟူ၍၎င်းတန်ခါကိုတန်ခါမဟုတ်ဟူ၍၎င်းစူးစိခြင်းကမစွမ်းနိုင်တတ်တန်းဘုရားရှင်သူတော်တော်ကဖြစ်သွားရင်ဘာဒီပဲပြီးပြီးဘာမှလုပ်လို့မရတော့ဘာဖြစ်လို့သူကတော်တော်ဖြစ်သွားတော်တော်မှဖြစ်သေးရင်တော့လေတော်တော်ဘာပြီးမယ်ဘယ်လိုလုပ်လို့မှဘာသာပြောင်းလိုက်ပါဟဲ့ဘာလို့လုပ်လိုက်ပါဟဲ့ဆိုအဒီရတဲ့အရာလေးလိုချင်လို့ဒုဒ္ဒပြုတာရှိမှာပေါ့လေအဲ့ဒါတရားမင်းကဘုရားရှင်ကိုရောက်ပြီးပြန်ကြခင်မှာပဲသုဘဗုဒ္ဓလူတော်ကလည်းဘုရားရှင်ကရောက်ရောက်လာပြီးတော့ဝမ်းမြောက်ဝမ်းသာနဲ့မိမိရတဲ့တရားကိုတဲ့တရားရဲ့ဂုဏ်ကျေးဇူးကိုချီးကျူးပြီးတော့ဘုရားရှင်ကိုရောက်တယ်ဘုရားရှင်ကိုရောက်ပြီးတော့ကျေးဇူးကြီးဖဲသွားပြီးတော့ဘုရားရှင်ကိုဥချပြီးတော့အိမ်ပြန်တယ်ပြန်တဲ့အခါမှာမကြမ်းပြီးပဲတဲ့သုဘဗုဒ္ဓလူတို့ပြုံမြင့်နှုတ်တဲ့ငယ်ရွယ်တဲ့ตาလေးလေးရှိတဲ့နွားမတခါတည်းလိုက်ပြီးတော့ဥဂျုံနဲ့တခါနဲ့ခွေ့ပြီးတော့တက်လိုက်သုဘဗုဒ္ဓလူလူចောင်းအပြတ်တခါလည်းတည်သွားတယ်ចောင်းအပြတ်မှာသုဘဗုဒ္ဓလူလူဘာဖြစ်သွားလဲတည်သွားတယ်ဘာခွေ့တာလဲနွားမခွေ့အဲ့ဒီနွားမတဲ့ပဂရိနွားမမဟုတ်ဘူးတဲ့ဘလူးမတယောက်ဖြစ်တယ်တဲ့သူကဘက်ကုတာတိမင်းရဲ့ဓာတုစီပြပိုင်ကတမ္မတာရိကကုတ္တယောက်ျားရဲ့သုဘဗုဒ္ဓလူလူသူတို့ကသူတို့လေးယောက်အဲ့ဒီနွားမသူတို့ရဲ့တရားတရားစီသောခန္ဓာကိုအရဘောကြီးအဖြစ်နိုင်တားငယ်ရှိသောနွားမကြီးမြောင်ဆောင်ပြီးတော့သူတို့လိုက်လိုက်တတ်တာဘဝတရားတရားလိုက်တတ်တာဘလူးမတတ်တာဘာကြောင့်တတ်တာလဲဆိုတာကရှေ့ဆူတောင်းရှေ့လူနေပြီးသောအခါအဲ့ဒီပကုတ္တတိမင်းရဲ့ဓာတုစီပြပိုက်ကတမတာရိကခုတ္တယောက်ျားကြီးရဲ့သုဘဗုဒ္ဓလူကြီးရတို့အပေါင်းဖို့တတိယတန်လေးရောက်ဖြစ်တယ်တနေ့တော့ပြည်ထဇာမမင်းကလေးတယောက်ကိုအတူပြတထောင်ပြီးပြီးတော့ငှားရမ်းပြီးတော့ဥယျင်တွင်ခေါ်သွားတယ်တနေ့လုံးသူတို့ရှင်ကျုံးပြီးတော့စီးစိမ်ချမ်းသာခံစားကြရတယ်ညကကြတော့သူတို့တတိယတန်လေးရောက်ကအချင်းချင်းပြောဗာပြောလဲဆိုတော့ဒီကောင်လေးဒီကောင်မလေးကိုငါတို့ပတ်စံတထောင်ပေးရတယ်ဒီပတ်စံတထောင်ပြန်ရအောင်ငါတို့ယူကြမယ်ယူပြီးတော့သူ့ကိုလည်းတတ်မယ်သူ့တက်ပြီးတော့ဒီပက်ဆက်တောင်ငါတို့ပြန်ယူကြမယ်ဆိုပြီးဒီလိုတိုင်ပြန်စကားပြောဒီစကားပြောနေတော့ main client ကြားလာပေါ့ပြည်စားဖြစ်နေတဲ့မိန်းကအော်ယောက်ျားရင်းမကြီးတွေလှုပ်ပြီးတော့တထေးသားတွေနဲ့ဖြစ်ပါရဲ့တဲ့ငါ့ကိုအတပြားတထောင်နဲ့ခေါ်လာပြီးတော့ဂတိမတည်ဘူးသစ္စာမရှိဘူး
ဒီယောက်ျားလေးယောက်ျားကိုငါပြန်ပြီးတော့တိုက်ခိုက်ချင်တာမဆွမ်းနိုင်ဘူးအကယ်၍သူတို့ငါ့ကိုနှိမ့်ဆက်လို့ငါတည်ပြီးဆိုလို့ရှိရင်တဲ့ဒီလိုအချက်မရှိတဲ့အကြောင်းမရှိတဲ့ညာတန်မှုမရှိတဲ့ဒီယောက်ျားလေးယောက်ျားကငါ့ကိုနှိမ့်ဆက်တဲ့အခါတနေ့ပတ်လုံးပျော်ပေါင်းဝင်နေရပြီးတော့ငါ့ကိုလည်းကုလို့တတ်လို့လေတဲ့အနိုင်တဲ့နှိမ့်ဆက်ကလေးညည်းစက်မှုလည်းပြုလို့လေအကယ်၍ငါတည်ပြီးဆိုလို့ရှိရင်တဲ့သူကဆူတောင်းလိုက်တာတေဟိမာရိယမာနောအဟံယခိနိဟုတ်တော်ဟယထာမံဣတိမာရိတိဧဝမေဝဒီမာရိတုသမထံဘဝေယံဒိဗ္ဗယတဏှာဉာဏ်တွေ့တန်ခြင်းကင်းလာစွာသောထူထူတို့သည်ရက်ဆက်ကြမ်းကြုတ်တပ်ပေါ်အပ်သည့်ရှိသောသူငါ့ကိုတတ်ပြီးလို့ရှိရင်လေငါသည်အသားစားဘလူးမှဖြစ်၍ငါ့ကိုထူထူတို့တတ်နေပြီတကယ်သို့ထူထူတို့ကိုတပန်ကြံ၍တက်ချင်းကစွမ်းနိုင်သည့်ဖြစ်ရပါလို၏လို့ဆုတောင်းတယ်ဒီယောက်ျားလေးကငါတက်ပြီးလို့ရှိရင်ငါသူတို့လေးယောက်ကိုအကုန်လုံးပြန်တက်ပြီးဘလို့ပုံစံနဲ့တက်ဘလို့မှဖြစ်ရမှာဘလို့မှဖြစ်ပြီးတော့သူတို့ပြန်ပြီးတော့တက်ရပါလို့စားရပါလို့ဆိုပြီးတော့ဆူတောင်းတယ်တဲ့ဆူတောင်းတဲ့အခါမှာတစ်သေးသားတို့ဒီပြည်စံမိမောင်းကိုတက်ပြီးတော့မိမိတို့အလိုရှိရာကိုယူပြီးတော့ဒီပစ္စည်းဥစ္စာတွေယူပြီးတော့ခီးဆက်တယ်တဲ့အဲ့ဒီမကောင်းမှုအကျိုးဆက်ရဲ့အာနိသင်ကြောင့်ဘလို့မှသူတက်တယ်ဒီတစ်ခါတက်တာလည်းသူနောက်ဆုံးတက်ခံရင်တရားနဲ့တမန်တော်ရမဖြစ်သွားရင်အဲ့ဒါယဟန်တော်ကြီးကဘုရားရှင်ကိုလာလျှောက်တဲ့သုခဗုဒ္ဓလူတင်လုံတဲ့အကြောင်းကိုတွေ့တဲ့အခါမှာဗန္ဒီဘုရားဘုရားကြီးတော်ပုဒ်တော်မြတ်စွာဘုရားအရှင်မြတ်ရဲ့ထံကိုဒီနေ့ချိန်ကပ်တဲ့သုခဗုဒ္ဓအမြင်ရှိတဲ့တကားအရှင်မြတ်ရဲ့ထံတော်မှဖဲ့သွားပြီးတော့ပြန်သွားတဲ့အခါမှာတားငယ်ရှိတဲ့ငေါမှဝိလူတည်သွားပါတယ်ဘုရားအနိမကဘုရားရှင်တော်ကိုသောမြတ်စွာဘုရားထူတန်ရကအဘိမြောက်တော်သောတရားသူကိုရခဲ့ပါသလဲဘုရားအနိမကဘုရားရှင်တော်ကိုသောမြတ်စွာဘုရားဘုရားတပည့်တော်တည်လို့ရင်းနဲ့မြေလျှောက်ပြန်သည်ဘုရားအဲ့ဒီသုံးပါးဘုရားသုံးပါးဘုရားဆိုတဲ့တရားကတရားသူဘေမြရလိုက်ပါသလဲဘုရားနံပါတ်1မိကုနောက်နံပါတ်2မိကုကဗန္ဒီဘုရားဘုရားရှင်တော်ကိုသောမြတ်စွာဘုရားအဲ့ဒီသုံးပါးဘုရားလူလူသင်လုံသောအခါ၌အဘေသူသောဂတိတို့လာရပါသည်ဘုရားသုဘဗုဒ္ဓတည်တဲ့အခါမှာဘယ်ကတိဘယ်ဘဝရောက်လဲတဲ့တရားဒုတိယမြတ်ကလည်းဘလောက်ရသွားသလဲလို့မျက်ရှင်ပြီးပြီးတော့မျက်ရှင်ကိုတော့မြင်ကြည့်ရဘိကဝီစိတ္တယဟံသုဘဗုဒ္ဓတရားကသောတပတ္တိဖို့ရောက်ပြီးပြီတဲ့သောတပန်ဖြစ်သွားပြီတဲ့တရားဒုတိယမြတ်အနေနဲ့သောတပန်ဖြစ်တယ်အခုသင်လွန်ပြီးတဲ့နောက်ပိုင်းမှာတောင်ရင်သာနတ်ပြည်ကိုလာရောက်ပြီးတော့တောင်ရင်သာနတ်ပြည်ရောက်သွားတယ်သုဘဗုဒ္ဓရဲ့ဒုနာသုဘဗုဒ္ဓလူလူရဲ့တရားဆင်းရဘလို့ရှိတယ်လို့ညာတော်လေးကဘုရားရှင်ကိုမေးတော့ဘုရားရှင်ကသုဘဗုဒ္ဓလူလူဟာတရားဆင်းသောတာပန်ဖြစ်ပြီးသုဘဗုဒ္ဓလူလူတည်ပြီးတဲ့နောက်ပိုင်းဘယ်ရောက်တယ်လို့ဘုရားရှင်ကိုမေးတော့ဘုရားရှင်ကတောင်းလိတာနတ်ကြီးကိုရောက်ပြီအဲ့လိုဘုရားရှင်မေးတဲ့အခါမှာညာတော်လေးကထပ်ပြီးတော့လျှောက်တယ်တဲ့ဗန္ဒီဘုရားဘုလိုကြီးတော်မူသောမြတ်စွာဘုရားဤမြလောက်သောသောတာပန်ဖြစ်စေတဲ့ဥပနိယပြည့်စုံခြင်းရှိပါလျက်နဲ့အဘဲကြောင့်ယောဂမပြတ်ဒုနာကံဆွဲရင်မတည်တည်မဖွေရန်ဆင်းရဲစွာသောဘဝမှာဖြစ်ရပါသလဲဖြစ်ရာသုဘဗုဒ္ဓလူကြီးရာတဲ့ဒီလိုသောတာပန်ဖြစ်နိုင်တဲ့အနေအထားလည်းရှိတယ်ဘုရားသာသနာနဲ့လည်းကြုံတယ်သောတာပန်လည်းဖြစ်မဲ့နေတမ်းရှိပါရဲ့ဘာကြောင့်ဒီလိုလူလူကြီးလာဖြစ်ရတာလဲဖြစ်ရာတိလိုရင်းနဲ့ပြီးတယ်တဲ့ပြီးတော့ဘုရားရှင်အတိတ်ဇာကြောင့်ပြန်ပြောင်းပြီးတော့အမင်းရှိတယ်ချက်သားတို့တဲ့သုဘဗုဒ္ဓတရားကရှေ့ခန်းတော်ကရံတကြူပြီးမှပြည်စည်းဥစ္စာများစွာကျယ်ဝတဲ့ချမ်းသာလှတဲ့တထေသတယောက်ဖြစ်တယ်တဲ့ရှင်တော်သုဘဗုဒ္ဓပြည်စည်းဥစ္စာချမ်းသာတဲ့ဥရိယုလည်းကောင်းတဲ့တထေသနေဖြစ်တယ်တဲ့ဒီနေ့တော့ဥယျာဉ်ထဲမှာကစားအောင်ဆိုပြီးတော့သူ့အချင်းရံတွေနဲ့ထွက်ခဲ့အဲ့လိုထွက်လာရင်လည်းလမ်းမတော့ဘာတွေ့လဲဆိုတော့လမ်းခေးအကြမ်းမှာအေးစင်အတိုင်းဆွမ်းနိုင်ကြွဝင်လာတယ်တကရသီခီဆိုတဲ့ပြည့်စေကဘုရားရှင်မြတ်ပြည့်စေကဘုရားရှင်မြတ်ရဲ့ဘွဲ့ရတကရသီခီတကရသီခီဆိုတဲ့ပြည့်စေကဘုရားရှင်မြတ်ကိုတွေ့တော့တော့ဘာပြောလိုက်လဲဆိုတော့ငါတို့ဒီဤသို့ရုပ်မှညဉ့်ဉန်းသောချုံယုံအစင်းတို့ဖြင့်မတတ်မရမတည်တယ်သောအဝတ်ကိုဝိယုံသုံးဆောင်လည်းအထီးကျန်စည်ရဲစွာဤကဲ့သို့သောသူယုံမှောင်ကိုပြည့်မြည်ရခြင်းဖြင့်မတည့်လျော်မလဲဥပ္ပလီစွာတကားတဲ့ဤစေကဗုဒ္ဓဘုရားကသူယုံမှားလို့ဆင်းလိုက်တယ်တဲ့
อีตโยมัยโกติดุนายอกาสวกะลิยองตะกาโลอีตันเสยยิปิ๊ดปิ๊ดตรึ้งทรึ้งปิ๊ดอะหลุถอดตัวเลยอะกองผู้อากุตัวเนาะตะเทตาဖြစ်တဲ့ตะเทตาဖြစ်တဲ့ဆိုတော့အရှင်ချွင်းရင်ရှိတဲ့အချင်းရုပ်ချောတဲ့အချင်းပရိသတ်တိတဲ့အချင်းအခါတခါထောင်းထောင်းဖြစ်တတ်တာဘုရားတိညာတက်ရညာတက်တဲ့အချင်းလေးနဲ့ဝိညာဉ်ဝိညာတဲ့အချင်းလေးနဲ့ရုပ်ချောရင်ရုပ်ချောတဲ့အချင်းလေးနဲ့ ပရိသတ်အချွင်းရင်ချွင်းရင်ရှိတဲ့အချင်းလေးနဲ့ရှင်နေတာဘုရားရှင်တို့ဘာဝနာဖြစ်နေဖြစ်တာရှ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 ာကျမ်းမာရင်လည်းအားလုံးကြမ္မာတာလေငါကျမ္မာတာပဲအားလုံးကြမ္မာတာဖြစ်တဲ့တည်တည်အခုဘုကိုဖြစ်တာခင်ဗျာမြင်ဒီမှန်အခုဘုကိုဖြစ်အောင်နေဖို့ပဲနဲ့ဘယ်သူကဘယ်လိုပဲဆိုတာဆိုသူများတို့တော့ထိခိုက်လိုက်တော့အပြစ်ကဖြစ်အခုသူကထိခိုက်အောင်နေဖို့ပဲနဲ့သူကဒီမှန်လေးနဲ့ရုပ်ချောတ
ကျင်းမာဆဲတော်ဆဲတော်ဆဲပြီးတော့ဒွေနဲ့ထွေးချပါချပါအဲ့ဒီမကောင်းမှုအကုသို့ခံရဲ့အကျိုးဆက်ကြောင့်တဲ့သူကတည်ပြီးတဲ့နောက်ပိုင်းငဲရောက်ငဲမှာရှင်မြတ်စွာသောနိညိတို့ကာလပါလို့ခံစားပြီးတော့ကံကျွင်းနေနဲ့ကံကျွင်းနေနဲ့နောက်ဆုံးကံကျွင်းနေနဲ့အခုဘုရားရှင်လက်ထက်မှာကုဋ္ဌဆိုတဲ့လူနာယောဂဆွဲကတ်တယ်လူနာယောဂရုပ်ဖြစ်တယ် ရသော်ပြန်ရှင်အဲ့ဒါမိတ်ပြီးတော့ခြေသားရန်တို့ဤတတ္တဝါတို့သည်မိမိအားခန့်ဆက်သောအကျိုးကိုကျင်လည်ခံစားစေတတ်တဲ့မကောင်းမှုအကုသို့ကံကိုစီမံပြုလုပ်လျက်ကျင်လည်ကုန်ပြီသည်လို့အနုတ္တန်နေဆက်ပြီးတော့စောစောကဦးဇင်းတရားအစမှာဟောတဲ့ခါတာဟောလိုက်တယ်တဲ့တတ္တဝါတွေကခန့်ဆက်တဲ့မကောင်းမှုအကုသို့ကံတည်ပြီးတော့လုပ်တာပဲသူတို့နော်ဘယ်လိုများများခန့်ဆက်တဲ့မကောင်းမှုအကုသို့ကံတည်ပြီးတော့လုပ်တာပ
ສະຫນະດີບາລະດົມເດອະມິດິນິວາອະດະນະກະລົນດາບາມະກັງກັມມະຍະຫໍຕິກະຕຸກະບະລັນພະຍາຊິຕິຍາກະລະຫໍເດເດເບກະເວປະລິດາເດວາຈະຕະຈະຕະມີໂຍຊັນອຈິມະກ້ອງຫມູ່ກັນດີກະຕຸກະບະລັນຄາສັດປິນຊາໂຕອະຈູປິຊິດີຫໍຕິຜິດບາບີກັນຕະກວາຄາສັດແດປິນຊາແດມະກ້ອງແດອະຈູປິຊິດີເດ တံဘာမကံကံမတော်မကောင်းမကံကိုကရုဏာပြုကုန်လည်းဒီမကောင်းမှုကံကိုပြုပြီးတော့စတန်ဒီလှဲ့လေခြင်းလဲတယ်ဒီမကောင်းမှုကံလုပ်ပြီးဒုရီယာရှောက်ပြီးတော့ခြင်းလဲကြတယ်လှဲ့လေကြတယ်ဒီဘဝမှာတစ်ခုမကောင်းတာကျွင်းမတွင့်အရင်ဘဝကတော့မကောင်းမှုတစ်ခုလုပ်ပြီးတော့ခြင်းလဲခဲ့ဘယ်လိုဖြစ်လဲလဲဆိုတော့အမိတ်တေနေဝအတ္တမိမိယံမိမိယံရန်သူဉာဏ်ဖြစ်ပြီးတော့အကျိုးပေးတာလောကဆင်းတော့ဘာဖြစ်လို
Kansa Jinshare, Jubire, Makongu, Bire, Agudu Kanyu, Pilo Biro, Lelejare, Pelunu Lelejare, Tomida, Minya, Minya, Pala, Mame, my Mede, Senadi, Pelu Bona, Lelejare, Amai Diniwa, Adana, Adana, Mimi, Mimi, Amai Diniwa, Jandu, Chiwi, Chitaketu, Kuhangwe, Jan, Minya, Chen, Kuyanga, Kuyan, Minya, ကိုအတိတ်ကကိုယ့်ရံသူဖြစ်တယ်ကိုအတိတ်ကဘဝတန္တရာပြုလုပ်ခဲ့တဲ့ခံတွေကကိုယ့်ရံသူဖြစ်ပြန်အကျိုးပေးတယ်ကိုနောက်ကပါလာတဲ့အရှိကလည်းကိုယ့်ရံသူဖြစ်ပြန်ပြီးတော့အကျိုးပေးတယ်အမိတ်ဒီနေဝအတ္တနာမိမိဒီမိမိရဲ့ရံသူဖြစ်ပြီးစရဏိကျင်လေရကိုဟာကိုယ့်ရံသူမဖြစ်စေနဲ့ဒီမှာတော့ကိုဟာကိုယ့်ရံသူဖြစ်ပြီးတော့အကျိုးပေးရတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ဟောတယ်ဘ
ကိုယ်ကောင်းဥစ္စာကိုလည်းပြန်ရှိပြီးတော့ကျင့်လည်လက်လက်တွေတွေကတော့ဆင်းရဲတွေလည်းမဟုတ်ဘူးချင်းရောက်ကြချင်းမိမ့်မှလည်းမဟုတ်ဘူးကိုကကိုယ့်ရဲ့မိစေဖြစ်တယ်အဲ့ဒါကိုကိုယ်ဆင်းရဲတွေလားချမ်းသာတဲ့လူလားပြန်သုံးတာဘာနဲ့သုံးတာလဲဆိုတရားယဉ်ဒီလားယဉ်ဣရိယဩတ္တပါယဉ်တုဒ္ဒယဉ်စာကယဉ်ပညာယဉ်အဲ့ဒါရှိချမ်းသာတယ်အဲ့ဒါမရှိရင်ဆင်းရဲပြန်ရှင်ဒီကောင်း
ဒီကိုယ်ပြိတ္တနေပါချက်တာချက်တပြီးတော့
ရှင်အရှင်မကောင်းမှုကံဒီကတုကပလံထက်စွာသောအကျိုးရှိသည့်ဝါခန့်ဆက်ပြန်ချသောအကျိုးရှိသည့်ဟောတိဖြစ်ပါ၏တံပပကံကမ္မတောမကောင်းမှုကံကံကိုကရုဏာပြုကုန်၍ဒုံမေရံပညာမရှိကုန်သောပါဠာမိုင်းမဲကုန်သောသူတို့သည်အတ္တနာမိမိသည်မိမိရဲ့အမိန့်ဒီနေဝရံသူဖြစ်၍ဖြစ်တကယ်သော စရံတိလက်လက်ကျင်နေကြရကုန်၏လက်လက်သွားလာကြရကုန်၏ကိုဟာကိုယ့်ရဲ့ယံသူဖြစ်ပြီးတော့သန္တရာမှာကျင်နေရတယ်တဲ့ခန့်စက်ပြန်ရှာတဲ့မကောင်းမှုလုပ်တဲ့သူကောင်းမှုလုပ်တဲ့သူတွေကြတော့ကိုဟာကိုယ့်ရဲ့မိတ်ဆွေဖြစ်ပြီးတော့သန္တရာမှာကျင်နေတယ်အဲ့တော့ကိုယ့်ကိုယ်သုံးသပ်ပါဟာဟာရဲ့မိတ်ဆွေလားဟာရဲ့ယံသူလားအမိတ်တိတိမအတ္တနာကိုဟာကိုယ့်ရဲ့ယံသူဖြစ်စေတယ်ကိုဟာက
ဘုရားဆရာကတော်သူတို့ဒီတောတပတ္တိဖနာတိဒီတောတပန်စသည်တို့တို့ပါပုနေသူရောက်ကုန်နေအဲ့လိုဆိုပြီးတော့ဥပဗုဒ္ဓဗုဒ္ဓဥတုနိတိတံဘောတို့ပါဗုဒ္ဓဗုဒ္ဓဥတုပြီးတယ်ကဲအားလုံးတို့တော့ကောင်းများစောစောကတိရောပြောလိုက်တဲ့တောပါဗုဒ္ဓလူကြီးရတရားမင်းကိုပြောလိုက်တဲ့ဈာမင်းနဲ့ငါမှာတတ္တာတဏ္ဍရာရှိတယ်တိလတဏ္ဍတိလရှိတယ် ဣတိတဏမကောင်းမှုရှင်းတတ်တဲ့ဣတိရှိတယ်ဩတ္တဝတဏမကောင်းမှုကြောက်တဲ့ဩတ္တဝရှိတယ်သုတတဏဏဉာဏအပ်တဲ့သူတော်ကောင်းတွေရဲ့တရားကိုစီဝခြင်းဆိုတဲ့သုတ္တရှိတယ်စာကောစွန့်ကြဲပိကံလူတိုင်းရင်းဆိုတဲ့စာကဆိုတဲ့ဥစ္စာရှိတယ်ပညာတဏဉာဏရှိတယ်အဲ့ဒီအင်္ဂါ9ချက်ရှိတဲ့သူတဲ့အဋ္ဌိယဝမိမ္မပဲဖြစ်ဖြစ်ပုရိသတ္တဝါယောက်ျားပဲဖြစ်ဖြစ်ယတ္တအကျင်တူဟာဣတိတ
ပန္တိတပညာရှိသူတော်ကောင်းတွေကအာဟုပတိတိဆိုတယ်တဲ့အာမောကံတတဇီဝိတံတတထူထူရဲ့အသက်ရှင်ခြင်းကဇီဝိတံတတဇီဝိတံထူထူရဲ့အသက်ရှင်ခြင်းကိုအာမောကံအချင်းချင်းမဟုတ်အကျိုးရှိသောအသက်ရှင်ခြင်းဟူ၍ပန္တိတပညာရှိသူတော်ကောင်းတွေကအာဟုဆိုတယ်ဒီပြည်သူတော်ကောင်းဥစ္စာ9ပြန်ရှိတဲ့သူသူစင်ရမဟုတ်ဘူးသူချမ်းသာအချင်းချင်းအသက်ရှင်ခြင်းမဟုတ်ဘူးအကျိုးရှိသောအသက်ရှင်ခြင်းလို့ဆိုတယ်ဒီတော့ကောင်းဥစ္စာခဏများမရှိတဲ့သူတို့တော့အချင်းချင်းအသက်ရှင်နေသူအကျိုးမရှိအသက်ရှင်နေသူသူစည်းရဲလို့ဒီလိုဆိုတယ်အာလုံးတို့တို့ကောင်းများဒီတရားနေလာတဲ့လူဟာကိုကိုကိုလူစည်းရဲလားလူချမ်းသာလားညာသုံးသက်ကြီးဒါရီမရှိဘူးဆိုရင်လူစည်းရဲဒါရီရှိရင်လူချမ်းသာနောက်တစ်ခုကတရားကာလနေမှာဘုရားရှင်မိန့်တာလားစရဏိပါဠိထုံမိတာအမိတ်တေနေဝအတ္တနကရုဏာပပကံကံပံယံဟောတိကတုကပံခါဆက်ပြင်းရှာတဲ့မကောင်းကျိုးပြီးတဲ့မကောင်းမှုအကုသို့ကံတွေကပြုတ်ပြီးတော့တဲ့မိမဲတဲ့သူတွေအသိဉာဏ်ပညာရှိတဲ့သူတွေကတန်တရာမှကျင့်နေကြတယ်ဘလို့ပုံနဲ့ကျင့်လဲတဲ့ဆိုအာမိတ်တိနေဝအတ္တနာကိုဟာကိုယ့်ရဲ့ယံကြီးဖြစ်ပြီးတော့တန်တရာမှကျင့်နေတယ်တဲ့ကိုဟာကိုယ့်ရဲ့ယံကြီးမဖြစ်စေနဲ့တဲ့ကိုဟာကိုယ့်ရဲ့မိတ်ဆွေဖြစ်တန္တရာမှာကျင်တယ်အဲ့လိုကျင်တယ်လို့ရှိရင်သူတော်ကောင်းနဲ့တွေ့သူတော်ကောင်းနဲ့မှု့ပြီးတော့သူတော်ကောင်းတရားတွေနာပြီးတော့သူတော်ကောင်းဥစ္စာခုနှစ်ဖြာတွေတိပြီးတော့စောစောပြောတဲ့တရားသီလဆံဃပညာဣတိဥဒ္ဒပပေါ့နိဒီသူတော်ကောင်းဥစ္စာခုနှစ်ဖြာကိုတနေ့များတိကျင့်ပြီးတော့လူချမ်းသာကြီးဖြစ်ပြီးတော့ဒီဝဒီယုတ်ဒီခန္ဓာနဲ့တုပ္ပကဗုဒ္ဓပုဋ္ဌိဒုနာယီဆင်းရဲလို့မွဲလို့လူလို့တောင်းစားပေမဲ့အာလူဆင်းရဲမဟုတ်ဘူးလူချမ်းသာကြီးလို့ပြောနိုင်တယ်လို့တို့တော်ကောင်းတယ်လေအာလူစည်းရဲမဟုတ်ဘူးလူချမ်းသာကြီးလို့ပြောနိုင်အောင်ကြိုးစားကြသဖြင့်အာလုံးဒီဘဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရပြီနောက်ဆုံးနိဗ္ဗာန်ချမ်းသာတန်အောင်ရရှိခံစားနိုင်တဲ့တို့တော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းအာလုံးသာဒုက္ခဒုက္ခဒုက္ခအာလုံးသာစေနေပြန်ချမ်းသာချမ်းသာ